အားလုံးပဲမင်္ဂလာပါရှင်။ကျွန်မရင်တစ်ပတ်တုန်းကservice level improvement management နဲ့ပတ်သက်ပြီးတော့ဒီ SLA တွေဘယ်လိုရှိတယ် calculation methodology တွေဘယ်လိုရှိတယ်နောက် SLA အပြင်တခြားသူ့ရဲ့ဒီ linkage ဖြစ်တဲ့ချိတ်ဆက်ထားတဲ့ပေါ့နော် service level objective တွေကဘယ်လိုရှိတယ်ဆိုတဲ့ဟာလေးတွေကိုအခြေခံလေးတွေကိုပြောပြပေးထားခဲ့ပါတယ်။အဲ့ဒီနောက်မှာတော့နောက်ရက်ကြရင်ကျွန်တော်ဆက်ပြောမယ်ဆိုပြီးတော့အလုပ်လေးနည်းနည်းများသွားတယ်ဆက်မပြောဖြစ်ဘူးပေါ့နော်အဲ့ကြောင့်ဒီနေ့အဲ့ဒီ session လေးကိုဆက်ပါမယ်The service level improvement management လို့ပြောလိုက်တယ်ဆိုရင်ကျမတို့ကSLA process ပေါ့နော် service level agreement process ကိုလည်းနားလည်ဖို့ရအတွက်လိုအပ်ပါတယ်အဲကြတော့ service level management အနေနဲ့ပေါ့နော်process ကဘယ်လိုမျိုးရှိသလဲပေါ့လူအများစုကကြတော့နားလည်ထားကြတာကဒီ service level တစ်ခုကိုthreshold တစ်ခုထားပြီးတော့သတ်မှတ်ပေးလိုက်တယ်အဲ့ဒါကိုမှ within SLA ပေါ့နော် within agreement timeline ဆိုရင် SLA က meet ဖြစ်တယ် out of SLA timeline ဆိုရင် SLA က breach ဖြစ်တယ်သူတို့အဲ့လိုမျိုးလောက်ပဲနားလည်ထားကြတာပေါ့နော်တကယ်တမ်းကျတော့SLA manager တယောက်အနေနဲ့လုပ်ရတဲ့ဒီ procedure တွေကအဲ့ထက်ပိုပြီးတော့များပါတယ်အဲ့လိုမျိုး procedure တွေကို set of procedure standard operation procedure တွေကိုကျမတို့က process လို့ခေါ်တာကိုအဲ့ကြတော့ SLA process လို့ပြောမယ်ဆိုလို့ရှိရင်ပထမဦးဆုံးဒီသတ်မှတ်ထားတဲ့ SLA တစ်ခုကသူ meet ဖြစ်လား meet မဖြစ်ဘူးလားသူ့ရဲ့ဒီ achievement percentage ကဘယ်လောက်ဖြစ်တယ်လဲဆိုတာတွေကိုတွက်တယ်ဥပမာပေါ့နော် telecom industry မှာဆိုလို့ရှိရင် IT မှာ SLA ပေါင်းခံမှန်းခြေပေါ့နော်application management infrastructure management common SLA နောက် cyber security SLA နောက် audit and compliance SLA ပေါင်း108ခုရှိရထားလိုက်ပါတော့ပေါ့နော်အဲ့ဒါဆိုရင်အဲ့ဒီ108ခုလုံးကိုမိတယ်မမီဘူးတွက်ပြီးတာနဲ့ vendor သက်ဆိုင်ရာ vendor service provider ကိုကျမတို့က penalty ဖြတ်လိုက်တယ်ပေါ့နော်အဲ့ဒါနဲ့ပဲပြီးသွားရလားအဲ့လောက်ကြီးထိလွယ်ကူပြီးတော့ရိုးရှင်းသလားအဲ့လောက်ကြီးထိမရိုးရှင်းပါဘူးအဲ့လောက်ထိလည်းမလွယ်ကူပါဘူးဒီ SLA manager တယောက်ဒီ chain manager တို့ incident manager တို့ ਨੇ ထပ်တူကိုပဲအရင် complicated ဖြစ်တဲ့ process ကိုဖြတ်တန်းပြီးတော့မှအားလုံးပြီးတာပါ